မင်္ဂလာပါ Real နဲ့ပတ်သက်ပြီးတော့လေ့လာခဲ့တဲ့သင်ခန်းစာတွေကတော်တော်လေးကိုများသွားပြီဖြစ်တဲ့အတွက်လက်တွဲမှာအသုံးပြုလို့ရတဲ့ project လေးတစ်ခုကိုရေးကြည့်ရအောင်ပါသူကဘယ်လိုမျိုး project လဲဆိုလို့ရှိရင်သူ့ရဲ့နာမည်ကိုကြတော့ repo help ဆိုပြီးတော့နာမည်ပေးထားပါတယ်သူ့မှာ page အနေနဲ့ page လေးခုရှိတယ် home page ရှိတယ် story page ရှိတယ် service page ရှိတယ် content ဆိုတဲ့ page ရှိပါတယ် page တစ်ခုချင်းစီကိုကျွန်တော်တို့တွေကြည့်ကြလိုက်ရအောင်ပါ home page အဲ့ဒီ home page မှာကကြတော့ပထမဦးဆော့အနေနဲ့ကျွန်တော်ဒီ NAV bar ကိုတွေ့ရမယ်ပြပြသားတဲ့ solution တော့ကျွန်တော်တို့ house section link ကိုတွေ့ရမယ်နောက်တစ်ခုကကြတော့ဒီအလုံးနဲ့ပတ်သက်တဲ့ project တွေကိုတင်ပေးထားတဲ့ section လေးကိုထပ်ပြီးတော့တွေ့ရမယ်နောက်တစ်ခုကကြတော့ကျွန်တော်ရဲ့အလုပ်ကဘာတွေကိုဝန်ဆောင်မှုပေးတာလဲဆိုတာကိုထပ်ပြီးတော့တွေ့ရမယ်အောင်ဆုံးမှာအနေနဲ့ကကြတော့ footer ကိုလမ်းပြီးတော့တွေ့ရမယ်အဲ့ဒီ footer မှာကကြတော့ our story ကိုနှိပ်လိုက်တာနဲ့သူဒီ page ဒီ story page ကိုထပ်ပြီးတော့ရောက်ရှိလာမှာဖြစ်တယ်အဲ့ဒီ story page မှာကကျွန်တော်ရဲ့အကြောင်းကိုရေးပေးအောင်ဖြစ်တယ်ကျွန်တော်တို့တွေကဘာလုပ်ပါတယ်ညာလုပ်ပါတယ်ဆိုတဲ့အကြောင်းကိုဒီနေရာမှာရေးပေးရမှာဖြစ်ပါတယ်ပြီးသွားတဲ့ဆိုလို့ရှိရင်ဒီမှာအလုံးစင်ကကြတော့ကျွန်တော်တို့မှာဘယ်နှယောက်ရှိတာလဲပြီးသွားတဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့အလုံးတက်တန်းဒီအတွေ့အကြုံကကြတော့ဘယ်နှစ်ရှိသွားပြီလဲဒါလေးတွေကိုဒီနေရာမှာရေးပေးလို့ရပါတယ်ကျွန်တော်ကြတော့နှစ်ခုပဲထည့်ပေးထားပါတယ်ကျွန်တော်တို့ထပ်ပြီးတော့ထည့်မယ်ဆိုလို့ရှိရင်လည်းပဲထည့်လို့ရပါတယ်နောက်တစ်ခုအနေနဲ့ကကြတော့ our service ပါအဲ့ဒီ our service နဲ့ပတ်သက်ပြီးတော့ဒီအလုံးနဲ့ပတ်သက်ပြီးတော့ဘာတွေပေးတာလဲပေါ့နော်အဲ့တော့ဘယ်သူကိုပေးတာလဲဆိုလို့ရှိရင် client ကိုပေးနေ user တွေကိုပေးမယ်အဲ့ဒီသူတို့တွေကိုဘယ်လိုမျိုး service တွေပေးတာလဲဆိုတာကိုဒီအောက်မှာထပ်ပြီးတော့ဖော်ပြပေးတယ် session လေးတွေလည်းပဲထပ်ပြီးတော့ရှိသေးတယ်အဲ့တော့နောက်တစ်ချက်အနေနဲ့ကကြတော့ our content အဲ့ဒီour content ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ကိုဆက်သွယ်လို့ရမယ့် page ကိုလမ်းပြီးတော့ရောက်ရှိသွားပါမယ်ဒီဘက်မှာဆိုလို့ရှိရင်တော့ user တွေကနေပြီးတော့ဒါမှမဟုတ် client တွေကနေပြီးတော့ကျွန်တော်ကိုဆက်သွယ်လို့ရမယ်ဒီ import box လေးကိုဒီနေရာမှာထည့်ပေးထားမှာဖြစ်ပါတယ်ပြီးရင်အောင်ဆုံးမှာကကြတော့ကျွန်တော်ကိုဆက်သွယ်လို့ရတဲ့နေရာလေးပေါ့အဲ့ဒီ page လေးခုကိုကျွန်တော်တို့တွေရေးဆွဲရမှာဖြစ်ပါတယ်အဲ့တော့ဘာနဲ့ရေးဆွဲမှာလဲဆိုလို့ရှိရင် real နဲ့ရေးဆွဲမှာဖြစ်ပါတယ်ကျွန်တော် real တွေကိုတေးထားပြီးသားဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ real နဲ့သွားပြီးတော့ရေးဆွဲမှာဖြစ်တဲ့အတွက် real ကို download ချဖို့လိုအပ်ပါတယ်ဒါကြောင့်ပထမဦးဆော့အနေနဲ့ကျောင်းသားတို့လောက်ရမှာကကြတော့ MPS ကိုတုံးပြပါပြီးသွားရဆိုလို့ရှိရင်တော့ create real app သူရဲ့ဒီ project ရဲ့နာမည်ကိုကြတော့ repo hub ဆိုပြီးတော့နာမည်ပေးထားပါတယ်ဒီလိုမျိုးရိုက်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့အောက်မှာသူနဲ့ပတ်သက်တဲ့ဒီလိုအပ်တဲ့ definition ဘာညာတရကားတွေအားလုံးကိုသူဒီ download ချပါလိမ့်မယ်အဲ့တော့ဒီတိုင်းလေး download ချပြီးသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဆက်ပြီးတော့ဒီ project တွေရေးမယ်ဆိုလို့ရှိရင်ရေးလို့ရပါပြီဒီဘက်မှာကျွန်တော်တွေ့နေရတာကကြတော့ UI အနေနဲ့ပဲရှင်းနေသေးတာဒါကိုလက်တွေ့မှာတကယ်အသုံးမယ်ဆိုလို့ရှိရင်တော့သုံးလို့ရမှာတော့မဟုတ်သေးဘူးဘာလို့လဲဆိုလို့ရှိရင်သူဒီ UI အနေနဲ့ပဲရှင်းနေသေးတာတကယ် client တွေကိုပေးသုံးတော့မယ် user တွေကိုပေးသုံးမယ်ဆိုလို့ရှိရင်တော့ user တွေထိတွေ့ကြိုက်တဲ့ခွဲကိုရဖို့အတွဲကကြတော့ကျွန်တော်တို့ကိုယ်တိုင်ကုတ်တွေကိုရေးမှာရမှာပဲဖြစ်ပါတယ်โอเคဆိုတော့ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတောင်းချောင်းအနေနဲ့အသုံးပြုသွားမယ် application တစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်တော့ Git Brace ကနေပြီးတော့ထုတ်ထားတဲ့ web store လေးဖြစ်ပါတယ်သူကကြတော့ဒီ JavaScript environment မှာဆိုလို့ရှိရင်တော့တော်တော်လေးကိုသုံးလို့ကောင်းတဲ့ဒီ IDE လေးတစ်ခုဖြစ်ပါတယ်အဲ့တော့ဒီတချို့ကျောင်းသားကျောင်းသူတွေကကြတော့ကိုယ့်ရဲ့စက်မှာဒီ IDE ကိုဒီ web store ဆိုတဲ့ IDE ကိုဒီအသုံးပြုလို့ရရင်လည်းရမယ်တချို့မရတဲ့လူတွေလည်းကျောင်းသားကျောင်းသူတွေလည်းပဲရှိချင်ရှိပဲပုံမှန်စစ်လေးတာတို့ဘာလို့ညာတို့ဖြစ်ချင်တဲ့သူတွေလည်းပဲရှိချင်ရှိမယ်အဲ့ဒီကျောင်းသားကျောင်းသူတွေအတွဲကကြတော့ VS Code ကိုပဲအသုံးပြုပါလို့ကျွန်တော်အကြံပြုချင်ပါတယ်ဒါကကြတော့ကျွန်တော် RAM ကို 8GB အထက်เนาะ 8GB ဒါမှမဟုတ် 8GB နဲ့အပေါ်ရှိတဲ့စက်တွေမှာဒီအလုပ်လုပ်တာအဆင်ပြေပါတယ်ဗောနော်ဒီတိုင်းဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ 4K လောက်ဆိုလို့ရှိရင်တော့နည်းနည်းလေးကောင်းလေးနိုင်တယ်ဟုတ်တယ်နော်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဒီသင်ခန်းစာကနေပတ်သက်ပြီးတော့ web store ကိုပဲအသုံးပြုသွားပါမယ်ဘာလို့လဲဆိုတော့ရှိရင်တော့ကျွန်တော် electric project ရေးတဲ့အခါမှာ suggestion လေးလည်းပဲလိုတယ်အမှားကင်ဖို့လည်းပဲကျွန်တော်တို့လိုအပ်ပါတယ်အဲ့တော့ဒီတချို့ကျောင်းသားကျောင်းသူတွေကကျတော့ VS Code နဲ့လည်းပဲအဆင်ပြေပါတယ်ကိုကြိုက်ရအသုံးပြုပါ Okay ဆိုတော့ဒါလေးရလာပြီဆိုလို့ရှိရင်ဘယ်လိုမျိုးသွားပြီးတော့လုပ်မှာလဲဆိုတော့ဒီခုနက download ချလိုက်တယ်အဲ့ဒါเนาะအဲ့ဒီ download ချလိုက်တဲ့ project ကိုကျွန်တော်ဒီဘက်ကနေပြီးတော့ဒီကျွန်တော်ရေးတော့မဲ့ web store တွေကိုလမ်းပြီးတော့ဆွဲထည့်ရမှာဖြစ်ပါတယ်အဲ့တော့ download ချလိုက်တဲ့ဒီ project ကဘယ်နေရာမှာရှိတာလဲဆိုလို့ရှိရင်တော့ဒီနေရာမှာရှိပါတယ်အဲ့တော့ repo hub ဆိုတဲ့နာမည်လေးနဲ့ပါဒါလေးကိုဒီတက်ကိုကျွန်တော်လမ်းပြီးတော့ဆွဲထည့်ပေးလိုက်ပါမယ်ဟုတ်ပြီပြီးသွားရဲဆိုလို့ရှိရင်တော့လော့လိုက်ပါဒါဆိုလို့ရှိရင်သူကဒီလိုမျိုးပေါက်ကြီးပိတ်ပြီးတော့ဒီတိုင်းလေးကျွန်တော်တို့ကိုပြန်ပြီးတော့ပြန်ရလာပါလိမ့်မယ်โอเค
ဟုတ်ပြီဆိုတော့ဒီနေရာမှာပထမဦးဆော့ဆော့အနေနဲ့ကျွန်တော်ဘယ်နာကိုသွားရမှာလဲဆိုလို့ရှိရင်တော့ SRC အထက်ကိုဝယ်လိုက်ပါ SRC အထက်ကနေပြီးတော့ app.js ဆိုပြီးတော့ရှိပါတယ်အဲ့ဒီ app.js မှာကျွန်တော်တို့ download ချလိုက်ဒီ download ချလိုက်တဲ့ code တွေကိုဒီထဲမှာရေးပေးထားပါတယ်ဗောနော်အဲ့တော့ app.js ကကြတော့မူလဒီ default အနေနဲ့ဒီ React ကနေပြီးတော့ရေးပေးထားတဲ့ code တွေပါဒါကိုအရေးဦးဆုံး run ကြည့်ပါမယ်ကျွန်တော်တို့အလုပ်လုပ်လားမလုပ်လားတကယ်လို့မလုပ်ဘူးဆိုလို့ရှိရင်တော့နောက်ထပ်ဒီနည်းကိုကျွန်တော်တို့စဉ်းစားရမှာပဲပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်တော့ npm start star ကိုနှိပ်ပေးလိုက်ပါတယ်ပြီးရင် enter လေးခောက်ချပေးလိုက်ပါဒါဆိုလို့ရှိရင်သူဒီအလုပ်လုပ်တဲ့အခါမှာ browser လေးကိုလမ်းပြီးတော့ပွက်ပြီးတော့အလုပ်လုပ်ပါလိုက်မယ်โอเคဆိုတော့ဒီလိုမျိုးဒီရလက်ကိုပြန်ပြီးတော့ပြန်မြင်ရပြီဆိုလို့ရှိရင်เนาะဒီ React ကိုset up လုပ်တာကျွန်တော်တို့အောင်မြင်သွားပြီဖြစ်ပါတယ်ဒါဒီပထမတစ်ဆင့်အနေနဲ့ပါကျွန်တော် project ကို set up လုပ်တဲ့အဆက်လေးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့အခုရလက်လေးကိုရအောင်စမ်းသပ်ကြည့်ပေးပါအဲ့တော့အခုရလက်လေးကိုရအောင်ဒီကျွန်တော်တို့ရဲ့ set တွေမှာကြိုးစားပေးပါဒါလေးရပါပြီဆိုလို့ရှိရင်မှကျွန်တော်တို့နောက်ထပ်တစ်ဆင့်အနေနဲ့ထပ်ပြီးတော့သွားပါမယ်ဒီဗီဒီယိုလေးကဒီလောက်ပါပဲနောက်ထပ်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ